ဒဲ့တိုဖိုရဲလဲဆန်လီတ ික င်လေးစားတံပိုးထားရသည်များကိုဘရန်စ်နဲ့ဂါရဝပြုကြပါစို့ မင်္ဂလာပါချင်း7 net db ရဲ့ Facebook တခွင့်ကဏ္ဍကနေပြီးတော့ပြောင်းလဲကြိုဆိုလိုက်ပါရယ်။နိုဝင်ဘာလ25ရက်နေ့ကလူမှုကွန်ရက်စာမျက်နှာထက်မှာညီမဆားလူပြောင်းပြခဲ့တဲ့အကြောင်းအရာတွေကိုရွေးချယ်ပြီးတော့တင်ဆက်ပေးမှာဖြစ်ပါရယ်။ပထမဆုံးအကြောင်းအရာတစ်ခုအနေနဲ့ရွေးချယ်ထားတာကတော့ရဲလွင်ဆိုတဲ့အကောင့်ပိုင်ရှင်ကတင်ထားတဲ့ post တစ်ခုပါ။ဒီ post ဆာဆိုရင်တော့တိရထဲမှာပဲလူပေါင်း1,000ကျော်လောက်ကပြန်လဲပြီးတော့မျှဝေထားတာကိုလည်းတွေ့ရပါရယ်။ဒီ post မှာဆိုလို့ရှိရင်တော့66လမ်း၊ကျောင်းအရှိဘက် platform အတွက်ဒီဇိုင်းနှမျိုးဆိုတဲ့ post ပါ။ဒီ post မှာဆိုလို့ရှိရင်တော့အလှရှင်အေဒင်ကုမ္ပဏီပိုင်ရှင်ဦးချစ်ခန့်ရဲ့စေတနာအပြည့် နဲ့စီစဉ်ပေးထားတဲ့ထိုင်းနိုင်ငံကဘိတုကာပညာရှင်ရေးဆွဲပေးထားတဲ့ဒီဇိုင်းမှာမျိုးရိုးနဲ့ကျောင်းရဲ့အလှကိုယဉ်ကျေးမှုလက်ရာတွေပေါလွင်အောင်ပြန်လည်ဖန်တီးထားတာပါဒီဇိုင်းတစ်မျိုးကစတီးကျိုးအက यान ပါပြီးတော့နောက်တစ်မျိုးကတော့မပါပါဘူးရန်ကုန်ကကန်တော်ကြီးနဲ့အင်းရလို့ပြောတစ်ပင်ပူလေးတွေကတော့အတာအစအနေနဲ့ထည့်ထားပါတယ်မဏ္ဍပ်ကစပြီးတော့ကျောင်းမေးမှာပုံအကြီးတွေပေးထားမှာဖြစ်ပြီးတော့ပြည်သူတွေရဲ့အချံပြုတ်ချက်တွေကိုထည့်ဖို့ပုံတွေပါထားပေးထားပါမယ် မန္တလေးတိုင်းဝင်းကြီးကျောက်ရဲ့မြို့သူမြို့သားတွေအပေါ်မှာထားတဲ့စေတနာတွေပါဆိုပြီးတော့တင်ထားတဲ့ဒီပို့စာဆိုလို့ရှိရင်တော့တကယ်ထဲမှာပဲလူပေါင်း1900ကျော်ကပြန်လည်ပြီးတော့အံ့အွေသွားတာပါဒီပို့ကတော့မန္တလေးကြုံအတွက်အလှဆင်မဲ့ဒီဇိုင်းကိုပြည်သူတွေကိုပြန်လည်ပြီးတော့အကြံပြုချက်တောင်းထားရလည်းဖြစ်ပါတယ် နောက်ထပ်လူမှုကွန်ရက်ဆောင်းမြန်းတဲ့မှာရေပန်းစားလူပြောများနေတာကတော့မန္တလေးပူလစ်ကတင်ထားတဲ့ post တစ်ခုပါဒီ post ကတော့အမျိုးသမီးတအူးကိုဓာတ်နဲ့ထောက်ပြီးတော့ချစ်ခွင့်ပန်တဲ့သူကိုမဟာအောင်မြေမြို့မှာရဲစခန်းကဖမ်းဆီးမိဆိုတဲ့အကြောင်းပါဒီ post ကိုတော့လူပေါင်း၈၀၀ကျော်ကပြန်လည်ပြီးတော့မျှဝေထားတာပါ စတိယနေ့၁၇2018ညနေ၆ :30 အချိန်မဟာအောင်မြေမြွနဲ့မဟာမြိုင်၁ရပ်ကွက်၆၉လမ်း53လမ်းနဲ့တိတ်ပတ်လန်းကြားမှာရှိတဲ့လှိုင်မင်းအောင်၂၀မိနစ်အိုးဘိုရပ်ကွက်အောင်မြေတာဆန်မြွနယ်နေထိုင်သူဟာမိမိပြိုတူအာလူငယ်တစ်ဘာဝခစ်ခွင်ပြရန်မှာပြန်လည်ချစ်ကြိုက်ခြင်းမရှိရာကြောင့်ဓာတ်ကင်ကလေဘင်းကိုထောက်ပြီးအဖြစ်တောင်းနေစဉ်မဟာအောင်မြေမြွမှရဲစခန်းမှာရဲတပ်ဖွဲ့ဝင်တွေနဲ့တွေ့ရှိပြီးတော့တပ်သေးကန်ဓာတ်ဥချုံတချောင်းအာတပ်သေးများရှိရှာပွေးပုံစံနဲ့တင်စီခဲ့ပြီးတော့မဟာအောင်မြေမြွမှရဲစခန်းမှာပုံမှန်၃ခုနဲ့အမှုဖွဲ နေຢູ່ထားကြောင်းတတင်းရရှိပါတယ်ဆိုတော့ဒီမန္တလေးပိုလစ်စ်ကတင်ထားတဲ့ပို့စာဆိုလို့ရှိရင်တော့မနေ့ကတရက်ထဲမှာနေ့လူပေါင်း၈00ကျော်ကပြန်လည်ပြီးတော့မျှဝေသွားပါတယ်။ဒီခဏိအတွက် Facebook တခုခင်ကဏ္ဍကတော့တလောက်ပါပဲရှင်ကြည့်ရှုပြီးခဲ့တဲ့အတွက်လေးကျေးဇူးအများကြီးတင်ပါတယ်။မင်္ဂလာရှိတဲ့နေ့လေးတစ်နေ့ပါ